video ပဲဖြစ်တက်ပုံပဲဖြစ်ကိုရိုက်ထားတဲ့အရုပ်တွေ image တွေကြည်လင်ပြတ်သားဖို့တဘာဝကျဖို့ဆိုတာ resolution ကောင်းနေုံနဲ့ပြီးသေးပါဘူးအလင်းအမှောင်လို့ခေါ်တဲ့ lighting ပေးတဲ့စနစ်ကလည်းအရေးကြီးပါတယ်ဒီနေ့ဗီဒီယိုမှာတော့ရုပ်ရှင်တစ်ခုရိုက်ကူးတဲ့နေရာမှာ lighting ဘယ်လိုပေးရလဲ lighting ရဲ့သဘောတရားအခြေခံအကြောင်းလေးတွေကိုပြောပြပေးသွားမှာဖြစ်ပါတယ်ပုံရိပ်တစ်ခုအတွက်က lighting ဆိုတာအင်မတန်မှအရေးကြီးပါတယ်ပုံရိပ်တစ်ခုကိုယ့်ရဲ့ရုပ်ပုံပေါ့နော်အဲ့ဒါကြွနေဖို့အတွက်ဆိုရင်တော့ lighting ကအရေးပါပါတယ်ဥပမာအဖြစ်တော့ set wine လေးတစ်ခုပေါ့နော် set wine လေးတစ်ခုဟာ set wine လား set လုံးလားပေါ့နော်ဒီဘောကတော့ circle လား sphere လားဆိုတာကိုဘယ်လိုခွဲခြားရလဲဆိုရင် lighting နဲ့ခွဲခြားရပါတယ်ဒါ circle ဆိုရင်တော့ဒီတိုင်း flat ဖြစ်နေတယ်ပြားနေမယ်နော်ပြားနေတယ်ဆိုတော့သူက circle ပဲဖြစ်တယ်လုံးမနေဘူးဒီဘောကတော့ကြွမနေဘူးပေါ့နော်အဲ့ဒါအောင်မှ lighting ထိုးလိုက်မယ် shadow လေးဖြစ်သွားမယ်ဆိုရင်တော့သူက circle ရနေမှာ sphere လို့ခေါ်တဲ့ set လုံးပုံစံလေး shape လေးတစ်ခုဖြစ်သွားတယ်ပေါ့နော် shader လေးတစ်ခုဖြစ်သွားခြင်းအပြင်သူကအပြားရနေမှာလုံးလာတယ်ကြွလာတယ်ဆိုပြီးတော့မှဖြစ်လာတယ်အဲ့ဒါဘာကြောင့်လဲဆိုတော့ shadow လေးကြောင့်ပေါ့နော်ဒီ shadow လေးကဘာကြောင့်ပေါ်လာလဲဆိုတော့ lighting ပေးတဲ့စနစ်ကြောင့်ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့တွေကဗီဒီယိုရိုက်ကူးရမှာ lighting စနစ်ကတော်တော်လေးကိုရေးပါတဲ့အထဲမှာပါပါတယ်အဲ lighting ပေးတဲ့နည်းစနစ်တွေကတော့အများကြီးရှိပါတယ်ဒီထဲမှာcinematic lighting နဲ့မှာအခြေခံအကျဆုံးလို့ပြောလို့ရတယ် 3 point lighting စနစ်ကိုအရင်ဦးဆုံးပြောပြပေးချင်ပါတယ်3 point lighting အကြောင်းကိုရှင်းပြရမယ်ဆိုရင်ဗီဒီယိုတစ်ခုစတင်ရိုက်ကူးပြီဆိုရင်ကိုရိုက်မဲ့တရုပ်ဆောင်ကိုအလင်းရောင်ကောင်းစွာရအောင်မီးပေးရပါမယ်အဲ့လိုမီးပေးတဲ့နေရာမှာတဘာဝကျဖို့လည်းလိုအပ်တယ်ရုပ်ထွက်ကလည်းသူကကြည်လင်ပြတ်သားဖို့လည်းလိုအပ်သေးတယ်ဒါ cinematic lighting ဘယ်လိုပေးရလဲဆိုတဲ့ပုံမှန်မူတည်ပြီးတော့ပေါ်လာတာဖြစ်ပါတယ်3 point lighting မှာဆိုရင်ဘယ်လိုမျိုးရှိလဲဆိုတော့အရင်ဆုံးတရုပ်ဆောင်ရဲ့မျက်နှာကိုပေါ်လွင်အောင်လို့သူ့ရဲ့မျက်နှာကို lighting ထိအောင်မီးပေးရတယ်အဲ့လိုမျိုးပေးတဲ့မီးကို key light လို့ခေါ်တယ်key light ဆိုတာဘာကိုခေါ်လဲဆိုတော့ဒီ scene တစ်ခုပေါ့နော်ဒီမြင်ကွင်းတစ်ခုထဲမှာဒါအလင်းအားထဲမှာအပြင်းဆုံးမီးတစ်ခုပေါ့နော်အဓိကကျတဲ့မီးလို့ပြောလို့ရပါတယ် key light ကိုဘယ်လိုမျိုးပေးလို့ရှိလဲဆိုတော့ key light ကိုဒဲ့ပေးလို့မရှိဘူးပေါ့နော်တရုပ်ဆောင်ရဲ့မျက်နှာကိုဒဲ့သွားပေးမယ်ဆိုရင်ဘာဖြစ်မလဲဆိုတော့ flat ဖြစ်သွားမယ်ပြားသွားတယ်ဆိုတာဘယ်လိုမျိုးလဲဆိုတော့သူ့မှာရှိတဲ့ shadow တွေမရှိတော့ဘဲနဲ့ပေါ့နော်ရှိတဲ့ shadow တွေမရှိဘဲနဲ့မျက်နှာတစ်ခုလုံးကဖွေးနေမယ်အဲ့လိုမျိုးဆိုရင်ဒါမှားတဲ့ lighting ပေးတဲ့စနစ်လို့ပြောလို့ရပါတယ် lighting ပေးမယ်ဆိုရင် key light ကိုတစ်ချမ်းချမ်းကိုပဲပေးရမယ်တစ်ချမ်းချမ်းဥပမာဒီညာဘက်ကိုပေးမယ်ဆိုရင်ဒီဘက်ကနေပေးလိုက်မယ်ဆိုရင်ဒီဘယ်ဘက်ချမ်းမှာကြတော့ shadow ကြမယ်တကယ်လို့မီးကဘယ်ဘက်ကနေပေးမယ်ဆိုရင်ညာဘက်ချမ်းမှာ shadow လေးကြမယ်အဲ့လိုမျိုးလေးပေးရတာကိုခေါ်ပါတယ်အဲ့လိုမျိုး key light ကဒီလိုတဲ့ပေါ့နော်တက်တဲ့ရိုးမျက်နှာကိုပေးလို့မရပါဘူးတချမ်းကိုပဲခက်ဆောင်ဆောင်လေးအရန်ဒါဘေးတဲ့ကြီးတော့မဟုတ်ဘူးနဲ့တော့ရှစ်တက်ရအောင်မှာနည်းနည်းလေးစောင်းပြီးတော့ key light ကိုပေးရပါတယ်โอเคအဲ့တော့တချမ်းကိုပေးမယ်ဆိုရင်တစ်ဖက်ကခါကျရင်လုံးလုံးကြီးမဲမှောင်သွားတာရှိမယ်အဲ့ဒါကိုတချို့ကျတော့ half shape လို့ခေါ်ပြီးတော့ဒါတစ်ခါတည်းကျရင်ဇက်ဝင်ကန်းအနေထားရဒါမှသုံးဖြစ်သုံးရတာမျိုးတွေလည်းရှိတတ်ပါတယ်ဗောနော်တချမ်းကနေ lighting ပေးလိုက်တဲ့ key light ကပေးလိုက်တဲ့ခါကျရင်ဒီဘက်မှာကျတဲ့ shadow ကိုပြန်ပြီးတော့ဖြီးရယ်ဗောနော်ဖြီးရယ်ဆိုတာဒီဘက်မှာလုံးဝမဲတူးသွားမယ်ဆိုရင်တချမ်းမှာမဲတူးသွားမယ်ဆိုရင်အဲ့ဘက်ကမျက်လုံးလည်းမမြင်ရအသားအရောင်လည်းဘာမှမမြင်ရဖြစ်သွားတယ်ဗောနော်အဲ့တော့အဲ့ဟာလေးကိုနည်းနည်းလေးမြင်ရအောင်ဆိုပြီးတော့ပြန်ဖြီးတဲ့ light ကိုကြတော့ fade light လို့ခေါ်တယ်ဒီ fade light ကကြတော့ key light မှာပေးသလောက်ပေါ့နော်အလင်းပြင်းအားမျိုးနဲ့ပေးစရာမလိုတော့ဘဲနဲ့ဖြည့်တယ်ဆိုရုံလေးပဲ30ရာခိုင်နှုန်းလောက်ပေါ့နော် key light က100ဆိုကြပါလို့ဒီခုန fade light က30 40အဲ့ဝန်းကျင်လောက်ပဲเนาะဖြီးပြီးတော့ပေးလို့ရှိတယ်အဲ့ခါကျတော့ခုနလုံးဝမဲတူးနေတဲ့ shadow ကနေမှတစ်ဆင့်အယောင်လေးပြန်မြင်ရပြီးတော့မှအသားအယောင်လေးပြန်ပေါ်လာပြီပေါ့နော်မြင်သိမြင်လိုက်တဲ့အယောင်လေးတွေပြန်ပေါ်လာတဲ့အခါကျတော့ကြည့်လို့ကောင်းပါမယ်ပေါ့နော်အဲ့တော့ဒီဟာလည်းတပုံသေးကားချက်တော့မရှိပါဘူးဘယ်လောက်ပေးရမယ်ဆိုတာများသောအားဖြင့်ဒီ fade light က key light ထက်စာရင်ပို့ပြီးတော့နေရမယ်ဆိုတာကတော့မှတ်သားထားမှာဖြစ်ပါတယ်တချို့ဒီ environment ပေါ့နော်ဒီ light source တွေရှိနိုင်တဲ့ဒီအခန်းတစ်ခန်းရဲ့ light source တွေရှိနိုင်တဲ့ environment အခြေအနေပေါ်မှာမူတည်ပြီးတော့မှဒီအလင်းပြင်းအားတွေကိုတွက်ဆတာဖြစ်ပါတယ် key light ကိုဘယ်လောက်ထားမယ် fade light ကိုဘယ်လောက်ထားမယ်စသဖြင့်ပေါ့နော်ဒါ3 point lighting system မှာနှစ်ခုရှိပါပြီပေါ့နော်အဲ့တော့နှစ်ခုရှိပါပြီတစ်ခုကကျတော့ဗာလဲဆိုတော့ key light နဲ့ဒီဘက်ကနောက် fade light တယ်ပေါ့နော် fade light ကလေးဒီဘက်ကနေထိုးထားခြင်းအပြင် key light ကြောင့်ပေါ်လာတဲ့ shadow အမဲကြီးကနေမှနည်းနည်းလေးပြေသွားမယ်ပြေသွားပြီးမှဒါပေါ်တဲ့အယောင်တွေပေါ့နော်အသားအယောင်ပါအယောင်အကုန်လုံးကိုမြင်ရမယ်အဲ့လိုမျိုးနေထားဖြစ်အောင်ဟုတ်လား fade light ကိုပေးရခြင်းဖြစ်ပါတယ်ပြီးသွားရင်နောက်တစ်ခုကကျတော့ဗာလဲဆိုတော့ hair light လို့ခေါ်တယ်ပေါ့နော်ဒါအပေါ်ကနေမှကိုစပင်တို့ဒီကောက်ကြောင်းလေးတွေပေါ်အောင်ပေါ့နော်ကောက်ကြောင်းလေးတွေပေါ်အောင်လို့အနေနဲ့ခက်မြင့်မြင့်လောက်ကနေမှထိုးလို့လည်းရတယ်ဒါမှနောက်ဘက်ကနေမှထိုးလို့လည်းရတယ်ပေါ့နော်အဲ့ဒါမျိုးကိုကျွန်တော် hair light လို့လည်းခေါ်တယ်ဒါ outline အဓိကပေါ်ပေါ့နော်ဒီ hair light ကလေးထိုးလိုက်ခြင်းအပြင်ဘာဖြစ်လဲဆိုတော့ဒီစပင်တို့ဘာလို့မှအနားသက်ကောက်ကြောင်းလေးမှာ link နဲ့ဖြစ်သွားတယ် link နဲ့ဖြစ်သွားတာဘာအတွက်လဲဆိုတော့ဟိုနောက်က background နဲ့ပေါ့နော် background နဲ့ဒါမကွဲပြားသွားအောင်လို့ outline လေးတစ်ခုထုတ်လိုက်တဲ့သဘောပါပဲ outline ဟိုဒီ stroke လေးတစ်ခုဖြစ်သွားအောင်ဒါ link လေးနဲ့ပေးလိုက်တဲ့သဘောပါပဲအဲ့တော့တကယ်လို့ background မှာကိုယ့်ရဲ့ဟိုဒီလူနဲ့ပေါ့နော်လူနဲ့ background နဲ့ကကွဲပြားခြားနားသွားစီတယ်ပေါ့နော်အဲ့တော့ဒီ3 point lighting system မှာတော့အဓိကအခြေခံအချက်ကတော့အဲ့သဘောတရားရှိပါတယ်အဲ့ဒီမှာမှတ်သားထားစရာရှိတာကတော့ဒါခုန key light ပေါ့နော် key light ကိုဘယ်လိုမျိုးပေးလဲ
key like goများသောအဖြစ်ပေးကြတာကင်မရာနဲ့ဆန့်ကျင်ဘက်ကနေပြီးမှပေးကြတာများပါတယ်ဥပမာအဖြစ်ကင်မရာကဒီဘက်ကရိုက်မယ်ဆိုရင်ဒီဘက်ကရိုက်မယ်ဆိုရင်ဒီ key like ကလည်းကင်မရာဘက်ကနေပေးလို့မရှိပါဘူးကင်မရာရဲ့ဆန့်ကျင်ဘက်ဒီဘက်ကနေပေးလို့ရှိပါတယ်အဲ့တော့ကင်မရာဘက်ကရိုက်တဲ့ဟာလူရဲ့မျက်နှာများသောအဖြစ် shadow ဘက်ချမ်းကိုပဲကင်မရာကယူတာများပါတယ်အဲ့ဒီသဘောတရားပါလဲဆိုတော့ကင်မရာကဒီဘက်ကဒီလူရဲ့မျက်နှာကိုရိုက်မယ်ဆိုရင်ဒီဘက်ချမ်းဘယ်ဘက်ချမ်းကရိုက်မယ်ဆိုရင်နော် lighting key like ကကြတော့ညာဘက်ချမ်းကနေမှပေးမယ်အဲ့တော့ကင်မရာမှာပေါ်မယ်ဆိုတော့ဒီဘက်က shadow ရှိတဲ့ဘက်ကိုကင်မရာကနေကင်မရာမှာပေါ်မှာပေါ့နော်အဲ့တော့ဒီဘက်ကနေ face light ကကြတော့ကင်မရာဘက်ကနေ face light ကဖြည့်ပေးတာများပါတယ်နော်အဲ့ဒီပေါ်တရားလေးတွေကိုမှတ်သားထားမှာဖြစ်ပါတယ်3 point lighting စနစ်ရဲ့အခြေခံကတော့ဒါလေးပါပဲအရင်ဦးဆုံး key light ရှိမယ် key light ကြောင့်ဖြစ်ပေါ်လာတဲ့ shadow လေးတွေကိုပြေသွားအောင်ဖြည့်ဖို့အတွက် face light တစ်ခုထပ်ရှိမယ်ပြီးရင်လူရဲ့ခန္ဓာကိုယ်ကို background နဲ့ကွဲပြားခြားနားသွားအောင်ကောက်ကြောင်းလေးပြပြင်သွားအောင်ထွန်းမဲ့ hair light တစ်ခုရှိမယ်အဲ hair light ကိုတော့ ring light လို့လည်းခေါ်ပါတယ် back light လို့လည်းခေါ်ပေါ်ကြပါသေးတယ်အဲ့တော့ဒီ free by lighting system မှာတော့အခြေခံတော့ဒီလောက်ပါပဲအဲ့ဒီမှာတော့သိထားတင်တာရှိတာလေးကတော့ lighting နဲ့ပတ်သက်လာရင်ဟိုကိုရိုက်မဲ့ location စင်းကပေါ့နော်ဒါဘယ်နေရာမှာလဲ interior လား exterior လား interior ဆိုတဲ့အိမ်ထဲမှာအစာဦးတစ်ခုထဲမှာဆိုရင်မီးရဲ့သူ့ရဲ့အဓိက main source light ကဘယ်ကနေလာတာလဲအပေါ်ကနေလာတာလားချစ်တဲ့ကနေလာတာလားဆိုတဲ့ပုံမှာမူတည်ပြီးတော့မှ key light ကိုနေရာချဖို့လည်းလိုအပ်ပါလိမ့်မယ်ပေါ့နော်အဲ့တော့တခြားသောဖျောင်းနိုင်မီးလားဒါမှမဟုတ်ဒီ interior ဆိုပေမဲ့သူက day လား night လားရှိအောင်မယ်ဒါ day မှာဆိုရင်တော့ brain ပေါက်တို့ဘာတို့ကနေလာမဲ့နေ့အလင်းရောင်ဝင်တာတွေနဲ့ကိုကတွက်ဆဖို့တော့လိုမယ်ပေါ့နော်အဲ့တော့ night ဆိုရင်တော့မီးလုံးကပဲအဓိကအားပြုရမယ်မီးလုံးတော့မဟုတ်ဖျောင်းနိုင်မှန်အိမ်စသဖြင့်ပေါ့နော်အဲ့လို light source တွေကိုကိုကတွက်ထပ်ပြီးတော့ဟိုစဉ်းစားနိုင်ရမယ်နော်စဉ်းစားနိုင်စွမ်းရှိရမယ်ဒါကတော့ interior ပေါ့နော်အဲ့တော့ exterior မှာဆိုရင်အဲ့လိုပါပဲ exterior မှာဆိုရင်တော့သေချာတာကတော့ဒီကဟိုနေရပေါ့နေရတော့အဓိက light source အပြင်ဆုံးမဖြစ်ဘူးနော်အဲ့ exterior ရိုက်ပြီဆိုရင်များသောအားဖြင့်ဒီမနက်ပိုင်းနဲ့ညနေပိုင်းတွေကိုရိုက်ကြတာများတယ်သူကြတော့နေရစောင်းသွားတဲ့အခါကျတော့ lighting ကပေးရတာချိန်ရတာပို့ပြီးတော့ကောင်းတယ်ပေါ့နော်နောက်တော့အပြင် filmmaker တော်တော်များများတော့ top light လို့ခေါ်တဲ့12နာရီပေါ့နော်ခေါင်းတက်တဲ့ကိုရောက်နေတဲ့နေမျိုးကိုရှောင်ရှားလေးရှိကြတယ်အဲ့လို top light လို့ဘာလို့ကဟိုပေါ်စီတက်တဲ့ကနေ lighting ထိုးမယ်ဆိုရင်သူရဲ့ကျလာတဲ့အရိပ်တွေပေါ့နော်ဒီမျက်နှာဆိုရင်လည်းမှတ်လာတော့မျက်နှာဆိုရင်မျက်ခုံးတွေကဟိုမျက်ခုံးကနေပေါ်လာတဲ့အရိပ်တွေနှာခေါင်းကပေါ်လာတဲ့အရိပ်တွေဒီအောက်ကမေးစရက်ပေါ်လာတဲ့အရိပ်တွေကကြောင့်တော်တော်လေးကိုဖြီဖို့ခတ်တယ်နော်အဲ့လိုမျိုးတွေခါကြတော့ရုပ်တွေကမလှဘူးနော်အဲ့ဒီခါကျတော့များသောအားဖြင့် filmmaker တော်တော်များများကဒီ top light ကိုရှောင်ကျင်ကြတာများတယ်ပေါ့နော်အဲ့လိုပါပဲကျွန်တော်တို့ခုနဒီလိုအပ်တဲ့ lighting တွေကကျွန်တော်တိတ်မြင့်လွန်းရင်လည်းမရပါဘူးเนาะဒါမြင့်လွန်းတဲ့ဟာမျိုးတွေရှိတယ်နောက်နှိမ်လွန်းရင်လည်းရုပ်ထွက်ကမလာတော့ဘူးဥပမာဒီဒါဟိုအောက်ကနေအဲ့ဒီတမီးနဲ့အပေါ်ကိုပွင့်ထိုးလိုက်မယ်ဆိုရင် shadow တွေအပေါ်ကိုတက်လာအဲ့ကြရင်ကတရေလိုမျိုးပေါ့เนาะအဲ ghost ရုပ်တွေဖြစ်သွားဘူးเนาะအဲ့လိုမျိုးတွေ lighting မျိုးတွေရှိတယ်အဲ့တော့ lighting ဆိုတာသူပေးတဲ့ရင်အနေထားမှန်ကန်ပေးတတ်မယ်ဆိုရင်ရုပ်တွေကကူလို့ခြင်းလိုမျိုးရပါလိမ့်မယ်โอเคဒီနေ့ကတော့ဒါ lighting ရဲ့အခြေခံဖြစ်တဲ့ 3 point lighting စနစ်ကလေးကိုပြောပြသွားခြင်းဖြစ်ပါတယ်နောက်ထပ်လာမယ့်ဗီဒီယိုတွေမှာဆိုရင် lighting နဲ့ပတ်သက်ပြီးတော့တခြားသောပေးပုံပေးနည်းစနစ်လေးတွေကိုပြောပြသွားဖို့ရှိပါတယ်အဲ့တော့ကျွန်တော်ရဲ့ Canvas Studio မြန်မာ YouTube channel လေးကနေမှာဒီ filmmaking နဲ့ပတ်သက်ပြီးတော့လိုအပ်တဲ့အသီးသီးတိုက်တဲ့အကြောင်းအရာလေးတွေကို video file တွေနဲ့ပုံမှန်တင်ဆက်ပေးလျက်ရှိနေပါတယ်ကျွန်တော်တင်ဆက်ပေးနေတဲ့ဗီဒီယိုလေးတွေကိုလေ့လာခြင်းနဲ့ကြည့်ရှုခြင်းနဲ့ဆိုရင်တော့ကျွန်တော်ရဲ့ Canvas Studio မြန်မာ channel လေးကို subscribe လုပ်ရသေးဘူးဆိုရင် subscribe လုပ်ပေးကြဖို့ကိုလည်းဖိတ်ခေါ်ပါတယ်။အကြံဉာဏ်ပေးချင်တာပဲရှိသည်ဖြစ်စေလိုအပ်ချက်တွေထောက်ပြခြင်းလို့ပဲဖြစ်စေပေါ့နော်။မေးမြန်းချင်တာရှိလို့ပဲဖြစ်စေအောက်က comment လေးတွေမှာလည်းဝင်ရောက်ဆွေးနွေးသွားဖို့ကိုလည်းဖိတ်ခေါ်ပါတယ်။ Okay အဲ့တော့ဒီနေ့ဗီဒီယိုလေးကိုတော့ဒီလောက်နဲ့ပဲညှိနှိုင်းထားလိုက်ပါမယ်။နောက်ဗီဒီယိုတွေကြာရင်ထပ်ပြီးတော့ဆွေးနွေးရမယ်နော်။ Okay